အားလုံးမင်္ဂလာပါရှင်အခုပြောနေရတာတော့မင်းစ်ယူနီဗာစ်မြန်မာ2017နင်းသွေးရောင်ဖြစ်ပါတယ်ရှင်အခုနင်းသွေးရောက်နေတာကတော့ကမောကော့စမက်တစ်ဟော့စပီတယ်ဖြစ်ပါတယ်ဒီဟော့စပီတယ်ဆိုလို့ရှင်ကော့စမက်တစ်ဟော့စပီတယ်ဆိုတဲ့အတိုင်းပဲပေါ့နော်အလားပါဆိုင်ရာဒီခွဲစိတ်မှုတွေကိုအများကြီးပြုလုပ်လို့ရတဲ့စေရုံတစ်ခုဖြစ်တယ်နင်းသွေးကိုယ်တိုင်လည်းနင်းသွေးရဲ့နှာခေါင်းနဲ့ရှင်သားတို့
Thank you.